ိတ်ဆွေများအားလုံးပဲမင်္ဂလာပါခင်ဗျာ KGK YouTube Channel လေးကနေပြန်လည်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့မိတ်ဆွေတို့ကိုစာရေးသူဘိုတာယာရဲဘော်၃ချိတ်ရေးသားထားတဲ့မုတ်ဆိုးတန်တရားဆိုတဲ့မုတ်ဆိုးမှတ်တမ်းများဇလံလေးကိုအပိုင်းနည်းနည်းနဲ့တင်ဆက်ပေးတော့မှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့နားဆင်ခံစားကြည့်ကြပါအောင်ခင်ဗျာတ냐တာလွန်မြောက်ခဲ့သလောက်ကျွန်တော်တို့မုတ်ဆိုးများဖို့အေးပြက်ခဲ့ရတော့လေသစ်စင်ကြီးတုတ်တင်ရေးအတိဘေကပူမိုခိုင်မာထက်သန်လာပါတော့တယ်အကြောင်းရင်းကသစ်စင်ကြီးနေတဲ့သူ့အတွက်အဓိကအစားကိုကျွန်တော်တို့အတင်ချောင်းမြောင်းနေရစင်တဲမှဖြစ်စေဒေါ်ရင်မှဖြစ်စေရှာဖွေပေးလိမ့်မည်ဒေါ်ရင်တို့လည်းနှလုံးမြူတစ်လက်နဲ့စစ်သုံးရိုင်ဖယ်တစ်လက်ကိုတက်ကြွကြီးတန်းထုံးနဲ့စင်သမားနှူးတို့ကိုတာဝန်ပေးရခါနေရနှံ့ပြလှဲ့လေကသစ်စင်ကြီးအနေနဲ့တားကောင်းတကောင်းကိုကိုက်ချီစားတော့နိုင်သည့်၆ဦးတို့များဒူးရင်းကြီးများအတွင်းဝေတော်နှင့်တက်ကြယ်တော်စတဲ့ကြားနှင့်သစ်စင်ကြီးတို့၏စကြနှင့်ပျော်မွေ့ရာနေရာမျိုးတို့ကိုပိုက်ဆိုင်တိုက်၍ရှာဖွေခဲ့ရာတွင်သစ်စင်ကြီးနှင့်ဖန်စီစားတော့သည့်တားကောင်းလောင်းတို့ကိုမတွေ့ခဲ့ရပေစင်တဲ့စကန်ကလည်းနေ့ရက်တွင်တစုံတရာစားတော့ရန်ကြက်ဝက်ခွေတကောင်းတလေကိုမရခဲ့ခြင်းကြောင့်ဘယ်နည်းနဲ့မဆိုစင်တဲ့စကန်ကိုမုတ်ချလာရောက်ရမည်ဟုကျွန်တော်တို့မဆိုးအလုံးကတညီတညွတ်သေးသဘောပေါက်မိပါတယ်ဒုတိယညတွင်ည10နာရီချိန်ကစတင်ကတာဝန်ချထားတဲ့နေရာများကနေရခိုင်စီစဉ်တိုင်းစောက်ခဲ့ကြတယ်တညလုံးဇွဲကြီးမဲကြီးနဲ့စောက်ခဲ့တော့လေအရှိစီကရောင်ကြီးများတန်းလာသည့်အထိသစ်စင်ကြီးရေရောင်ကိုမတွေ့ရသည့်တွင်ကျွန်တော်တို့မဆိုးတစုသည်နက်နက်ဆော့ဆော့ကော်ဖီပူပူကိုတောက်ပြီးမှအားရပါရအိတ်ကြရန်အတွက်မိဖို့ကြီးတွေတွင်ရနွေအိုကြီးတလုံးကိုတဲကမီးလုံရင်အမဲပြချင်းကြောင်းဘူးတုဒလက်တွေများကိုပြန်လှန်၍ပြောနေကြတယ်။ရောင်နီမာကတဖွားဖွားနဲ့အရှိစီကပြန်တက်လာပြီးတကားမုံငနဲ့တန်ကြီးကြောင့်ကျွန်တော်တို့တနက်သမားများသည်မီးလုံနေရာနဲ့ခိုင်60ကွာရှိတောဆက်စီသို့အရေးတကြီးလှမ်းကြည့်လိုက်ရာစောစောစီစီအစာရှာထွက်ခဲ့သည့်အမီတရင်ရင်နဲ့ကိုယ်လေးချိန်ပိတ်သား40ခန်းထွက်မဲ့ဝမ်မာကြီးကိုသစင်ကြီးကအတင်းဝင်၍လုံထွေးလိုက်သည်ကိုတွေ့ရသဖြင့်ဟေးဟူသောအန်ဟားတင်သောအတန်များနဲ့တနက်ကိုဆွဲကင်ကဝက်ကြီးနဲ့သစင်ကြီးတို့လုံထွေးသောနေရာစီသို့ဝိုင်း၍ပြေးတက်ခဲ့ကြရသည်အင်မတန်ပါနလာသောသစင်ကြီးအားသူ၏ကိုလေးချိန်နှင့်ညီမျှနေသောဝမ်မာကြီးကိုတချီရဲဆောက်ခါလှွတ်ချလိုက်ပြီးဒေါ်ဆက်စီသို့စကန်ပိုင်းကလေးတွင်ဝင်ရောက်သွားပြန်ပါသည်ကျွန်တော်တို့တနက်သမားများဖို့ဝမ်မာကြီးကိုငဲညာလိုက်ခြင်းကြောင့်သစ်စင်ကြီးကိုပြစ်ခွင့်မရလိုက်သည့်အတွက်တောက်တစ်ခေါက်ခေါက်နဲ့မကြည်မချမ်းဖြစ်နေကြပြီ။တိတ်ရဲတဲ့ကောင်ကြီးကပြစ်မထဲလိုက်ရတာနားလိုက်တာပါလွန်ပါရော။ဥပိုးဟန်ကဆွေဆွေခုံကပြောလိုက်ပြီးမြေကြီးပေါ်၌တုံလုံးလေးကျန်ရခဲ့တဲ့ဝမ်မာကြီးစီကိုအပြေးလွှာကြည့်ရှုလိုက်ရာဝမ်မာကြီးမှာသွေးချင်းချင်းနေနေပြီးလေချောင်းဝါကအဆွဲရပေါက်ကြီးတွေကလေတဟူထွက်နေတော့လေမရပါဘူးသိမှာပါပဲငါဒီမသားကြီးကိုအသားသိမ်းစားချင်ပါပြီဒင်းတော်လားကွာဦးမင်းနေဟာဒေါ်ပွားနေသလောက်ဝမ်မကြီးပိုင်ရှင်စင်ပဲကြီးဇနီးမဝမ်မကြီးကိုကြည့်ဟာငိုယိုနေပြန်နေဒီကောင်ကြီးတိုးတနက်နဲ့သိမ်မွေးတော့ဘူးကျို့တို့ကသာမတွေ့မမြင်ရလို့လှဲ့ဆောင်နေတာဖြစ်ရမယ်ကိုကျော်အေးဟာနှလုံးမြူကိုကင်ကတော်ရင်တို့ကြည့်နေရင်ပြောလိုက်တယ်ကိုကျော်အေးဤထင်မြင်ချက်ကိုထောက်ခံကြောင်းအနေနဲ့တဲနဲ့ဂိုင်းနေရာကန်ကွာသောနေရာမှာခြေတကောင်သည်နက်နက်ဆော့ဆော့စီစီသစ်စင်ကြီးနှင့်ပပင်းပါစုံမိတိုးမိသည့်ကြောင်းအလန့်နှကြားနဲ့တတောက်တောက်ဟောက်ခါပြေးနေလေတော့တယ်ထို့ကြောင့်ကျွန်တော်ဟာညှင်းဆက်ပြီးအေးပြက်မခံရလျောင်းအေးပေါ်စီမံကိန်းတရက်ကိုချက်ချင်းချမှတ်လောက်ကန်ရပါတယ်စင်သမားများ၏အင်အားစုနဲ့သစ်စင်ကြီးပုံအောင်နိုင်ရာထင်ကြရသည့်နေရာအကွာအဝေးမျိုးကိုရွေးချယ်ကတော့၆ရွေပစ်ခဲ့ရန်စီစဉ်ရပါတယ်။ကော်ဖီပူပူနဲ့မုတ်ချောက်များကိုအများဆုံးစားတော့လိုက်ကြပြီးတော့၆ရန်လူစုလိုက်ရာစင်ဦးစီးစင်သမားစုစုပေါင်း၁၂ယောက်ကိုရရှိပြီးတနတ်သမားများအနေနဲ့ဥဖိုးဟန်တို့ပါဝင်တနတ်၆လက်တို့ကိုရှေ့မှကြိုဆောက်ရန်စီစဉ်လိုက်ကြပြီးကျွန်တော်တို့တနတ်သမားများကတော့၆သမားများရှေ့မှထွက်နေရလေတော့တယ်။ဝီလီဝီလင်းကာလာဘီမို့ခလလန်းလိုက်ရှိနေသည့်ရှိုးပြားနဲ့လေစာများစီကတော့ချက်ဖကလေးတွေကလည်းအတန်သေးသေးလေးတွေနဲ့တွန်ကျူးနေကြပြန်တယ်။လ
เลี้ยงอะไรแต่หูตัวดุลีเอ้ยเบี้ยเขาจะดีจังหรือมุสุตตะได้กูแต่หลังอ่ะเอ็งอาจจะแค่มาหนูนี่ตะเกียบดูเป็นแม่มาเห็นดอสุสุวาวาตันตันดีเขาเชื่อใจอะไรอย่างเจ้าแต่ทำไมเราอยากลงเชื่อน้าส่วนอ่ะท้องเลยจ้าเลยสิ่งนี้เจ้าเนี่ยขนาดนั้นจริงเปล่าตัวลีเรก้าโชคดีเอ้ยบอกทุกหลาดตอนพี่ไปเลยเฮ้ยสุสุสีตัววันเดียวสุบเอ้ยตะกอนอะไรกันไล่หนีจ้าบีกว่า อุเมนิกาเมื่อลงผิวด้านในลูกเนบิโอไลเดตุบซากาสกามส่งเงินไปกูดอแมนตัวเองอ่ะเจ้าเอ็มยังอีตันเนตูเฮกเน่อาตาซาตระวามีอีตันจิโกนอซาตัวทว่าลาบยานเน่ทุจ้าตระดมาชอสโลอาตามชูนันซันยันเดสวานาสุเองอ่ะท้องในจับยานอเร่จรงก้าชจิมเป็นเจ้าเอ็มเทกูจับพี่เป้ติพี่เป้วินสเวลูวัดดีก้า วันแค่นี้ดันไม่ไปเช่นเดียวกับที่มีอะไรอยู่ผู้คนดีเข้ามาปรมาวัตรจะไปไหนวัดด้วยมันตัวนี้แต่หน้ามาเฮกเนี่ยต่างจานนี้ที่เส้นตะกงงพี่ยามีแล้วจะทวีตันทุนเนี่ยมองยังยังเป็นการบันทึกเหตุจ้าเจ้าเนี่ยกูไม่เนี่ยเป็นการบันทึกไหมผมไม่เนี่ยจะอะไรก็ขัดดันแล้วแต่หลังยิ่งพิจารณาอยู่ที่ด่านที่มือบุวันเดียวจ้าไหมเนี่ยที่เส้นหน้าบ้าบ้าลูกจ้าเนาะ จะยกไว้อยู่อีกไม่ได้เลี้ยงแม่ก่อนเลยจีบเช่นต้องสู้เขาก็เป็นยังเป็นอ่ะแต่พี่อะไรจะดีรึเจ้าหน้าที่ป่วยทรีเซเว่นไฟไม่ก็นั่นไรไปกูมองติงอ่ะต่อไปเลยบีเชื่อว่าจะเล่นอะไรสุดท้ายเอ็งเลยไรไปกูมองติงอ่ะต่อไปเลยบีเจ้าหน้าที่เบบก้าอาตาวินยูชาไลโตเร่ซีกูลงในเดียวจ้าก้ามาก้าเนี่ยมีก็เอพีชมพูเนี่ย แต่หลังจากที่มีจ่าไปเลยจันโอรุชิดันในเซียนเป็นนักเตะว่าอุจิถูกกูเนี่ยมันตัวเองอ่ะไล่หลังปันนี่ตัวเต็มยาส่วนยังขัดแต่เซียนเต็มยาอุเซียงอ่ะปวดทรวงในเบียนโอเร่ไอ้เนี่ยงาเจ๊กันจะเข้ามีดีด้วยเลี้ยงยาวไม่ยาวดีดีติดจีโน่ดมโฮจีนเปียนโอเร่มาแต่ยงยงโตอ่ะแต่หนูก็เชื่อว่าจันโอจะเลี้ยงไปบีทุกอย่างชีดูยังไม่ดูดีไป ก็ยังไม่ยืดเป็นนามกายอยู่เชิดตัวก็ยืดใส่จีชูเกะขลายมีเดแต่เป็นยาดีสุขาวิกาเปล่าอย่างนี้ดีจ้าจีเวียนเวียนกังจวามาตายยาจีอาจารย์จะเอาสุสุใส่ใส่จีชูเลยมาเชื่อเชื่อคือกูรักตัวเบียนอันนี้มันนั่นแสดงพี่นี่ตัวเจ้าเอาจีโอด้วยเลยยาไปเดจันโอรุยเขาสาวเราอาจารย์มีสีตัววัดดังจีมีดีเลโก้กามูจีรี ว่ากันถ้ากับพี่ถ้าชิวชูเนี่ยมันตัวเองอ่ะกางตัวมาหลุดชะก้าเช้าเย็นแค่ไหนจะบีว่าไงกลิ่นยามาเจ้าว่าจีมีนเอามาถ้าที่จะดันจีพี่ล้วนในใจเลยว่าดังจีมีก้าถ้าชิดชีผู้คนในชุกในโลกเลยบีนี่จะเป็นจีมีกูบีก้าอาศัยจีมีนเลี้ยวปีนวีปัจฉานี่รอเลยเอ็มแดงทุกสัปดาห์ที่มีเงินจ้างจันโอฮาว่าจีมีอีโทรศัพท์ในบ้านจ้างเงินกูชาวเฮ้ย มันดูยังดีไปสั่งเลยอยู่จีชูเอเก้คันดีเซนเว่ว่าจีมีปีล้วนเนี่ยอาจจะชิบกันมีสิแต่การจีรกันยี่แต่กันเนี่ยเราชาติว่าดีกว่าเจ้าคันเนี่ยมีมีรอเลยทุกอย่างแต่การเดียวตัวสุดท้ายใจจีเลยอะไรเว่ตัวเราจะเนี่ยดีต้องมีเจ้ากันสิสิเอย่าวิธีรู้กูมาเล่นเล่นกันอะไรเว่ตัวอย่าเบียดมาดีปู่มวยกูเบียดชนะจ้าลีลาในยันจันว่า ชั้นเป็นแม่ยองอีเทมแม่ยองกูมีอันทรงสวัสดิ์ก้ามีสิ่งหนึ่งลงกูก็อยู่จีมีเลยดีลงบ่ต้องมีกูเข้าใจทุกข์ใครโตขัดดันดันแต่การยิบวันไหนพี่ก็เนี่ยวันนี้โตข้าสิเลียนเนี่ยตัดว่าจีดกังกูแม่ยองเป็นเว่ปีปีตาตาเนี่ยนี่ก็แก่ทุ่มีเลยยาไปดีทุกข้าสิเลียนวันนี้โตอากงจีก็ไม่ยาเราชาลีดีจ้าจะจันนาจีชูเลยดีเว่ ตัวออกมาไปอยู่ปีล้วนนี่ตัวโตเวอโกเกะแค่ขาชาวเมียงเนี่ยบีอ่ะคุณกังกูชาวพุนี่ตัวตัวเส้นยี่เพียงกูตีเลยยาบดีแม่เมียงกูไอเทิดตัวเปลี่ยนเทกาไปเลยบีโจรังกูเลตัวก็ชาวพีเลยบีเชิดตัวตั้งนานเดียวใจขาพี่อยู่ตะเคียนเลยเด้เสกัยเมียอ่ะก้าวิจูกาตะเคียนจ่าดีจันโอเนียวดีตัวเอ็มยังลูกชายก็ตัวเป็นจีกูมันตัวเนียเนี่ยไกลลิเซกว่าวิโดเอาเมียงจ้า ชิงเก้นายเงลีบิดก้าจันโอนี่เนี่ยตัวเส้นจีโยลงกูแม่ยองลูกกังจ้า
ခွဲခွဲခြားခြားတွေ့မြင်နိုင်ခဲ့လေပြီ။ထို့ကြောင့်ဖြည့်စည်းမဲ့လူကိုရှေးဦးရံမှုတတ်သောအသားစားသတ္တဝါကြားနှင့်သစ်စင်များကိုတုတ်တင်ရန်ဆုံးဖြတ်ချက်ချပြီးတော့ကျွန်တော်ကသစ်စင်ကြီးခေါင်းပိုင်းကို .375 မန်နန်ရိုင်ဖယ်နဲ့စကြနာနာမတ်တရက်လျက်အနေထားမှာချိန်ရွယ်လိုက်တယ်။တောဝတ်တွေကလည်းကျွန်တော်နှစ်ယောက်ကိုမတွေ့မမြင်တော့လေလူနှန်းတွေကိုရာစာပြုနေကြောင်းတဆူဆူတညံညံနဲ့တော်လုံးကြက်ရိုက်ခက်ပဲ့တင်ဆန်နေပါတော့ပြီ။ဝတ်တွေထက်တကိုင်းပေါ်ကြီးနဲ့ဝင်နေတော့သစ်စင်ကြီးဟာကျွန်တော်တို့လူနှန်းတွေကိုပင်ရရှိသွားရပြီလို့သူမဟုတ်ဝတ်အုပ်များကိုပုံမို့၍ဒေါသထွက်လာသည်လျောက်ရှေ့သို့ခြေတလှမ်းတက်ရေးအတွက်တဟဲမှန်သွင်းကခေါင်းကြီးကိုမော့လိုက်ရမ်းလိုက်နေလုံနေပြီးအမိရှိကြီးကလည်းဟိုဘက်ဒီဘက်တစ်ဖက်ဖက်နဲ့လှုပ်ရမ်းနေသည်ကြောင့်ကောင်းပိုင်းကိုလိုက်လံချင်ယွန်နေတော့ကျွန်တော်ကသစ်စင်ကြီးနှုံစီတို့မလွတ်တန်းသူ့လှောက်ရှားသမျှလိုက်လံချင်ယွန်လျက်ကျွန်တော်ဤညာလက်ညိုးကမောင်းခွင်းထဲ၌မေး၍တင်ထားပြီဖြစ်ပေသည်ပျောက်တိပျောက်ကြားထုံးဝင်နေတော့နေအောင်စကလေးများနဲ့ရင်ဆိုင်နေတော့သစ်စင်ကြီးခေါင်းကြီးကတရွရွဖြစ်နေတော့တော့ဝက်များကိုကြည်လိုက်ကျွန်တော်တို့ဘက်ကိုကြည်လိုက်လှုပ်လိုက်ပြီးတဲတန်ကြီးပြေအောင်မီကပါဇက်ကြီးကိုဖြစ်လိုက်ရတွင်မန်တက်နေတော့အစွဲကြီးဖွေဖွေလေးကြောင့်ဒီနေရောင်နှင်းဟက်ခါတောက်မဖွေကောင်းဆုံးသစ်စင်ကြီးမန်ဆွဲဖွေဖွေများကိုတရုပ်ဖော်နေတကယ်သို့ပင်ရှေးချိန်ဒီလေးကနောက်မှန်ချိန်အလဲဘူကြောင့်ပေါ်၌ရေးရကလေးပေါ်တွင်သစ်စင်ကြီးနေရင်နဲ့ရှေးချိန်ဒီလေးနေရာကျလိုက်အခွင့်ကောင်းချိန်ကလေးကိုပဲကျွန်တော်ဤညာလက်ညို့ကသစ်စင်ကြီးကိုလှလှပပကြီးဆုံးမကန်နေုံချုံနေဖြင့်ညာလက်ညို့ကမောင်းခွင်းကိုဖိညစ်ခါမောင်းဖြုတ်ချလိုက်လေတော့တယ်။ကောရိုက်ရန်300ဂရမ်ဤပေါက်ကွဲတွန်ကန်တန်ကြီးဟာဒိုင်းဟူသောတုံဟီးသွားစီသည့်တန်ကြီးကိုဖန်တီးရက်ခက်ကသစ်စင်ကြီးသည်ညာဘက်ဘေးသို့ပြစ်ခါထိုးကျသွားတော့တယ်။တော်ဝက်တောင်ကြီးသုံးကောင်ကသူတို့ဘော်ကိုကာယာကြီးချက်လာသောသစ်စင်ကြီးစီသို့လှည့်စည်းလိုက်တဲ့ကဲ့သို့လှည့်မြန်မှုများပြီးဆွေကနေစုပြုံကအပြေးတက်ခါပတ်လိုက်ကြတယ်။ဇန်တော်ဝက်များကတနတ်တန်ကြောင့်ကြော်ဝလန်အားနဲ့ပြေးမိပြေးရပြေးသွားကသူတို့ဤကဘာလေးတည်းရဲ့ရုပ်တည်းရဲ့ပြတ်သုံးနေတော်တယ်။ရဲဘော်ကြော်လန်စီတို့ဖြတ်ပြေးလာတော့တော်ဝတ်တုတ်ကိုရဲဘော်ကြော်လန်က .303 rifle နဲ့စင်ကစင်ကပြစ်ခတ်နေတော်တယ်။ဥပုဟန်ဘတ်တို့တော်ဝော်မြေတုံဟင်းနေအောင်တသိသိပြေးလွားနေတယ်။တော်ဝတ်အုပ်ကြီးနဲ့တူဒိုင်းကနေဒိုင်းကနေပြစ်ခတ်တံများသည့်တိုက်ပွဲကလေးတစ်ပွဲကျင်းပနေတဲ့ကဲ့သို့တိတ်တိတ်တုံဟင်းနေပြန်တော်တယ်။ဆယ်မိနစ်ခန့်ကြာမှာစိတ်ငြိမ်မှုကပြန်လဲကပေါ်ထွက်လာတော့တယ်သစ်စင်ကြီးစီတို့အသာမျော်၍ကြည့်လိုက်ရာသူချင်းနေသောကိုလုံးကြီးကိုသာတွေ့မိတော့တယ်ဟေးဟူသောလူချင်းတံပြူတံဟူးဟူသောထူးတံများသည်တော်တွင်ဟိုဘက်ဒီဘက်စီကအရှိုးရှိုးပေါ်ထွက်လာကြသည်တွင်ဒီဘက်ကဘယ်နှကောင်လဲဟေးဥပုဟန်ဤမိတန်ကြောင့်နှကောင်နေရာတွင်ကြာနေရခဲ့တယ်ဒံရနဲ့ကောင်တွေလည်းပါသွားလေဦးလေးဟန်ရဲဘော်ကြော်လိုင်ကဖြေချလိုက်တယ်တေချင်းစိုးကြီးကူးမပဲကိစ္စလုံးတော့လေဒီတစ်ခါတို့တဲဝိုင်းလာပြီးချောင်းမအောင်လားဒင်းသားကိုပထမစားမယ်ဦးမင်းနေဟာသူစင်တေကြီးကိုကြည့်၍ကြိမ်ဝါလိုက်တယ်မပြေးရတော့လုံးလုံးပဲပြေးရပြန်တော့ဝက်တွေခုနှစ်ကောင်ကြိုက်ရခဲ့ပြီးသူစင်ကြီးလည်းကိစ္စတုံရောနှိပ်တယ်ဗျို့ဦးဘိုးဟန်ကစေဘော်လေးကြီးကိုတထောင်းတောင်းဖွာရင်မှတ်ချက်ချလိုက်တယ်။ဦးမင်းနေနဲ့သူ၏တပည့်ကျော်စင်သမားတွေဟာသူတို့၏အဓိကရန်သူကောင်သူစင်ကြီးကိုဝက်တွေရင်ပင်အရေးဆုပ်ခေါ်အားဖြတ်နေကြပြီ။ရော့ဟေးသူစင်ပေါင်းချမ်းစင်ကောစင်ပြီးအသားလုံးကျော်ကွာ။ဒီလောက်အိပ်ပြက်စားပြက်ဖြစ်အောင်ဒုက္ခပေးလာတဲ့ကောင်ကြီးသားကိုဝက်သားရင်လဖေးကြံနဲ့တွေ့လိုက်ရမယ်။သူ၏စင်ယုတ်ကတော်ကြီးစီတို့လှမ်း၍ပြေးလိုက်တယ်။တဲဝိုင်မှာခွေးတွေကလည်းသစ်စင်နဲ့ရသဖြင့်အမိတွေကုတ်ခါခလန်းလန်းကတိုးဟောင်းရင်တွေးပြက်စာပြုနေကြပြီကျွန်တော်ဒီ .375 မန်နန်ရိုင်ဖယ်ကိုရေးကြီးတိုက်ချုပ်တုတ်တင်လိုက်ပြီးတဲကောင်းရင်တွင်ထောင်လိုက်တယ်ဘလက်ကလထိုင်ပေါ်တွင်အိတ်ချလိုက်ပြီးတဖြူးဖြူးနဲ့ချောင်းလိုက်တက်ခတ်လာသည်လေးပြေဝဲတိုက်ပွဲတစ်ပွဲပြီးအနားယူခြင်းမျိုးဖြင့်စိတ်ချလက်ချအနားယူရန်ပြင်ဆင်လိုက်မိသည်သစ်စင်ကြီးနဲ့တော်ဝဲများကိုဖြတ်တန်းခုတ်ထစ်တံများကစီဝါရကြမှန်မှန်ပေါ်ထွက်နေပါတော့လေသည်သုံးဓာတ်တော်မှဆိုင်တော်ကူးကြီးမျော်ရွေးကြည့်လိုက်တိုင်းတောတပြင်ကလည်းအင်မတန်သားရတင့်တယ်နေတော်တယ်
ဆောင်းနေနွေပြိုင်ဆိုင်တမယလူဝဲကျင်းပါနေတော့တဘိုးရဲလားလေပိုင်ဖြစ်နေသေးကြောင်းနွေလဲမဟုတ်ဆောင်းလဲမကုန်နဲ့ပူလိုက်အေးလိုက်အချင်းခါမျိုးသာဖြစ်နေတော့တယ်ပင်မထစီကတင်းရွှေဝါရောရွှဲဖြာဖြာလိုကလည်းမိမာတချို့ပင်ထွက်တင်တည်းရဲ့အဟောင်းလေးရွှေအတိဖြစ်စီရန်ဘဝဖန်နေလျက်ရွှဲမကြည့်သေးတော့အပင်ငယ်များနေနေလေမြားစင်းရင်ရောင်ကိုတောလုံးဆောင်က မျက်စီရှုခင်းအတွက်ဖြစ်စတန်စာစင်နေတကယ်တို့ပင်ညချင်းနင်းကြခဲ့သည်ကြောင့်အင်တိုင်းဆန်လာသောမြေပြင်တစ်လျှောက်၌ဖုံမချစေရန်တမင်တကာစီမံပေးတကယ်တို့စေချမ်းထမ်းနှင့်တားကောင်မျိုးစုံ၏ခြေရာခြေချောင်းများကိုပုံနှိပ်ခါတင်ပြနေသည်လားတဘာဝ၏ကြေးမုံမြင်တခန့်ဖွင့်နေတကယ်တို့ပင်ကျွန်တော်ဒီအင်မတန်နာမည်ကြီးလာသော တုံးတက်တော်တပင်လုံးကိုအားရပါရအပြန်ပြန်လန်လန်တုံးတက်ခါမှန်မြောင်းနေသမျိုးမျက်စီကြီးတဖုံကြည့်ရှုအကဲခန့်နေမိတော်တယ်တောတောင်တို့မြည်သည်သူ့ဘဝနဲ့သူ့လာတတော်နေတတော်မတူကြပဲလှပါစမ်းကြယ်လေးရှိကြပါတယ်တုံးတက်တော်ကနာမည်နဲ့လိုက်အောင်မြေပြင်နေထားကစပြီးအခြေကစ၍တရေးစီတုံးတက်တိတိရစ်ခါအထက်တောင်မြင့်သို့ရောက်တလာသော အင်မတန်လှပသည့်ကန်တာဘူရာမအရှိတောင်ဘက်သို့၆မှန်ကန်ခရီးပြင်တက်ခဲ့သည့်နောက်ဂုံကြီးကျော်ပြင်ကြားထူကျော်ပြင်နှင့်တုံးတက်ကျော်ပြင်တုံးကျော်စုံတို့ကိုတွေ့မြင်နိုင်ကြပေလိမ့်မည်အရှိလာသောစပိန်တော်ကိုဖြတ်၍မှန်ပြတော်တော်ဆုံးတောင်ဘက်လာသောအောင်သာမင်းကြီးကုန်းသာစတဲ့ရွာများကိုဖြတ်ကျော်၍တောင်ကူမြောက်ပိုင်းနှင့်လေဝဲကြီးလေဝဲလီရွာများကိုတဆက်ဖြတ်ကာ မဆုံးသောတောတောင်များမြောက်ဘက်ကိုလဲ၍ကြည့်ရှုပြန်သောခွေးအိုင်ကြောင်းကြောင်းပတင်ချောင်းများကိုဖြတ်၍ဘကိုးရိုးမှရှေ့ဆွဲသည့်တောတောင်များကတဆက်တည်းဆက်ဆက်နေသောနေရာကောင်းတောတောင်များသာဖြစ်ပေတယ်။အင်ဂျင်ဘရောက်မြရာနဘဲတေပင်စတဲ့အပူပိုင်းဒေသများတွင်ပေါက်ရောက်လျက်ရှိသည့်တေပင်မျိုးစုံတို့သည်အမြင့်ညီညီညာညာပင်ပေါက်ရောက်နေပြီးအောက်ခြေကအင်မတန်ရှင်းလင်းလှပါပေ၏။ တချီတချီတင်းဝါဝနဝမြင့်ဝါပင်ကလေးတွေကစိန်လန်းဆိုပြီးစွာဖြင့်နွေပိုင်းဒေသမှာတပင်များကြာနိုင်ညက်ခါညက်ခါပေါက်ရောက်နေသည့်ကြောင့်မုတ်ဆိုးများဖို့အင်မတန်တားကောင်မဲကောင်များချောင်းချောင်းယံအကွက်ကောင်အောက်ခြေရှင်းသောတောတောင်ဒေသမျိုးသာဖြစ်နေစေသည်။မြမပီးတွေ့ကြုံနေကြတောင်းတမျိုးရှိရာအင်တိုင်းနှင့်မြိုင်တောတမျိုးရှိကြသည်တွင်မြိုင်တောသည်အထက်ကမြင်းမားနေသောပင်ရိပ်ကြီးများကလွမ်မိုးအုပ်ကနေပြီး အောက်ခြေရင်းကလည်းချုံများဝေးများဖြင့်ရှုပ်ပွားနေတယ်ထို့ကြောင့်တားကောင်ကိုခြေရခန့်၍ချောင်းများ၍ရှာဖွေရ၌အင်မတန်ခဲရင်းစေတယ်မုဆိုးလုတ်သူကမျက်စိရှင်နားပါရယုံမကခြေနှင်းခြေဆက်အင်မတန်လုံမှညင်သာမတားကောင်ကိုပြစ်ခတ်ချက်ရှာနိုင်သည်ပြစ်ခတ်ပြန်တော်လဲကောင်းစွာပိုင်နိုင်စွာခြေနိုင်ခွင့်မရပဲတားကောင်ကမုဆိုးကိုပထမဦးစွာညင်သည်ကြောင့်အနံ့ရသည်ကြောင့်ထား၍ပြီးမှထူပြပြရသော စနက်ရှော့ပြခတ်နေမျိုးနဲ့သာပြခတ်ရပါသည်အင်တိုင်းတော့ကမြိုင်တော်စုံတော်ထက်တပန်းသားမြေဖြစ်ပေတယ်အောက်ခြေတွင်နေသောကြောင့်မုဆိုးသည်တော်ရခဲကျွမ်းကျင်ပြီးတော်မျက်စီရခဲ့လျင်ခဝေဝေခလန်းလန်းကပင်တားကောင်ကိုရှေ့ဦးစွာတွေးမြင်ရှာဖွေနိုင်ပေ၏တော်မျက်စီဆိုရ၌အရိပယ်နေငယ်ရှင်းရန်လိုပေသည်မြို့သားများသည်တော်သွင်းသို့ပြုံးနေနိုင်ရောက်ရှိသွားပြီးတားကောင်ကိုရှာရရ၌ တားကောင်ကအတွေ့ခံစီကမူတောမြင့်ပါသောမြို့သားမုဆိုးများသည်နောက်ခံတော်များချုံ့ဖို့များကြောင့်တားကောင်ကိုရုတ်တရက်မမြင်နိုင်မသေးကွဲနိုင်ခြင်းတဖြည်းဖြည်းတော်တွင်၌မျက်စီရင်မလာမသာတားကောင်နှင့်တင်းငုံတားကောင်နှင့်ခြုံစသည်တို့ကိုကွဲကွဲခြားခြားရှိပါမည်ဖြစ်သည်တော်မျက်စီအကျဉ်းရလာဖို့အခြေခံမုဆိုးတို့ဖို့အင်မတန်အရေးကြီးလာပေသည်အင်တိုင်းတော်မျိုး၌တော်မျက်စီရရှိပြီးသောမုဆိုးဖို့ တားကောင်ရှာဖွေရ၌အင်မတန်လွယ်ကူလှစေသည်။တရောင်ကြောင်ကနေ၍တစ်ဖက်ရှိတကြောပေါ်မှတားကောင်ကိုအလင်းရောင်များစွာရရှိခြင်းတပင်ခက်ကြဲပေါက်ရောက်ခြင်းအောက်ရှိရှင်းလင်းခြင်းစတဲ့အင်တိုင်းတော်၏အင်အားရက်များကြောင့်အလွယ်တကူမြင်နိုင်ပြစ်ခတ်နိုင်စေ၏။အင်တိုင်းတော်မျိုး၌ခိုကန့်နေထိုင်ကြသောတားကောင်များနှင့်ရှေးဦးစွာခြေနှင့်ဝတ်တို့သည်ထိတ်ဆုံးစင်းတွင်ထားရပေသည်။အင်တိုင်းနှင့်ခြေဦးသောမုဆိုး
တသည်ခံနေခြင်းသာဖြစ်ပေသည်။ထို့နောက်စင်သည်မြိုင်တလဲအင်းနှန်းတလဲနေလေးရှိသည်။ချင်မှတ်ထူထပ်သောမိုးခါတွင်စင်ဟာလွင်သာသောလေတဟူတက်ခတ်သောအင်းနှန်းတော်ကိုကပ်လီခိုးလေးရှိတယ်။စရုဒ္ဓတာကောင်ကယခုကိုရွေခံတွင်ရေးရမည်ဖြစ်သောဆိုင်တရဝါပင်။အင်းနှန်းနှင့်ဆိုင်သည်အင်းနှန်းနှင့်ကြီးဟောဟာရာကဲ့သို့တွေ့နေတယ်။ဆိုင်သည်ကုန်းသာလွင်အား၌နေလေးရှိတယ်။အင်ပင်အင်ဘူးဝါရွက်နုတဲသည်ကမွန်သီတို့ကိုဆိုင်တရဝါကအင်မတန်ကြိုက်နှစ်သက်ပေတယ်။အင်းနှိုင်းတော်သည်ဆိုင်တရဝါအတွက်ပြေးသာမြင်သာသောရှင်လင်းသောတောတောင်လေးဖြစ်နေတော်တယ်။မြောင်သွဲရက်ဒေသပျော်ဝဲရန်အောင်အရက်ဒေသများတွင်အင်းနှိုင်းရက်ဒေသ၌ကြီးမားသောသမင်အုပ်ကြီးများကိုလည်းတွေ့မြင်နိုင်ပေတယ်။ဤကားမြိုင်နှင့်အင်းနှိုင်းတော်၏အနေထားသားကောင်တို့၏နှစ်သက်ပုံများကိုနှိုင်းရှင်ကနေရန်ပြိုဖော်ပြအစီရင်ခံခြင်းသာဖြစ်ပါれကျွန်တော်သည်အင်မတန်ချီးနှင်း၍ညင်သာလာသောမြေပြင်ပေါ်၌တလှန်ခြင်းနှင့်ကသားကောင်တို့၏ခြေရာခြေချောင်းများကိုရှာဖွေခဲ့ခရင်တက်ခဲ့တယ်။မကြာခဏဖြတ်သွားဖြတ်လာလုံနေသောကြီးခြေရာများတစ်ခါတစ်ခါကြီးမားသောတောဝက်ကောင်းကြီးခြေရာကြီးများကိုလည်းတွေ့လည်ရပါれဂျောဆက်ကလေးတက်လိုက်တွင်ကျွန်တော်ဤရှေ့လူသွားလန်းစုံပေါ်ရှိခက်ပြောင်ပြောင်မြေပြင်ပေါ်၌အေယာမခြေခွက်ကြီးများကိုလက်ဆက်စွာတွေ့ရပါသည်ထို့ကြောင့် point 404 rifle ကိုမြေပြင်၌တာထောင်ကကင်လိုက်ပြီးခြေရာရှေ့နေကိုနင်းနီးဆက်ဆက်၌အကဲခတ်ကြည့်ရှုလိုက်မိတယ်နောက်ခွာထောက်ထားသောနေရာတိုင်းမှအပေါ်သို့လန်တက်နေသောဒဲဆန်ဆန်မြေစာကလေးများသည်အဆုတ်ရက်ပင်ရှိနေသေးခြင်းရှိခွာဆိုင်ရာမြေကျောများသည်တကယ်အဆိုးရက်များရှိနေခြင်းတို့ကြောင့်နိုင်ပိုင်းကလေးကကျွန်တော်ရှိမှဖြတ်တက်သွားသောတားကောင်ကြီးခြေရာဖြစ်ကြောင်းကိုမုတ်ဆိုးကျင့်သာရရှိခဲ့သောကျွန်တော်ကချက်ချင်းရှိမိလိုက်ပါれ။အေယာမခြေရာကွက်ကြီးကအိမ်ကခိုင်းသည့်နွားကြီးထက်ကြီးမားသောဆိုင်ခြေရာကြီးများသာဖြစ်နေပေတယ်။ထို့ကြောင့်ကျွန်တော်နောက်မှကတ်လာပြီးအကြောင်းတစ်ခုကြောင့်နောက်ပိုင်းမလတ်မကန့်တွင်ကျင်းခဲ့သောအောင်မြင်ကုန်းရွာမှာကျွန်တော်ဤရဲဘော်ဥပိုးရင်ကိုလေးချုံက၃ချိန်ခေါ်ယူလိုက်ပြီ။ဥပိုးရင်ဟာခတ်တုတ်တုတ်ခြေလမ်းများဖြင့်ဝင်ရောက်လာသည့်တွင်ကျွန်တော်ကခြေရာတတလလွင်ကြီးများကိုလက်ညှိုးနှင့်ညှုံကပြလိုက်ပြီးရှေ့သို့လက်နှင့်ဆံပြရတယ်။ဥပိုးရင်သည်ခြေရာကြီးများကိုငို၍တစ်ချက်ကြည့်လိုက်ပြီးဂူရင်ကပဲတက်သွားတဲ့ခြေရာဗျ။ဘာဝေးမှာလဲဗျ။ရှေ့ကတနှုံးနှုံးနဲ့သွားနေမှာဗျ။တမန်ခီးကုန်ပဲဆိုင်ထီကောင်းကြီးပြောခြေရာကတိတ်ကြီးတယ်နေပါဦးခမရဘာဖြစ်လို့နောက်ကျနေရလဲအရေးတယ်မကျွန်တော်ကပြန်၍မိလိုက်ရာဥပိုးရင်ဟာဟဲကနေပြုံးလိုက်ပြီးသူဤခပိုက်အိတ်ထဲမှာတစုံတရာကိုဆွဲထုတ်ပြရတယ်ကြီးမာသောဗရက်သုံးကောင်ကိုတွေ့ရပါတယ်လမ်းမှာအလွယ်တကူနဲ့တွင်းတွေ့လာတော့ထိုးယူခဲ့မိတယ်ပုံမူဝါသနာကတော့တိတ်ဆွန့်ပြလို့မရသေးဘူးပြောအမှန်တိုင်းဝန်ခံလိုက်ပါသည်ဥပိုးရင်ဟာဖို့လေဘရာဒူရာ၌ပါရဂူရရှိသူဖြစ်တဲ့အောင်မြင်ကုန်းရွာကဒေါ်လေသမားတွေဖို့ဗရက်တူးသွားလင်ဥပိုးရင်ကအိမ်မှာအိတ်တုံရှိသေးတယ်။နေကင်းလောင်းမှာသူဤခွေးနှကောင်ကိုခေါ်ကဒေါ်ရဲကိုထွက်ခဲ့တယ်။ညနေအချားမိုးဆိုးများနဲ့ပြန်တွင်ဥပိုးရင်ပခုံးပေါ်၌တဘိုးကျိုးခမန်းသူတို့အမိနဲ့ပြန်ကချီနှောင်လာသည့်ဖို့များလွယ်ကြီးထဲမှာဗရက်တွေကိုအနှင့်သာတွေ့ရအောင်ဖို့ဗရက်အရာ၌ပါရဂူဖြစ်တော်သူပင်အရေးထဲမှာဗရက်တွေကဝင်ရှုပ်ရသည်ရဲ့ဗျာမဲကြီးတကောင်ရရင်ခမားဗရက်တွေထပ်ပို့ပြီးတော့မကောင်းဘူးလားကျွန်တော်ကအပြစ်တင်လိုက်တယ်ဘဲဟိုခြေဦးတယ်လေဒီကောင်ကြီးကျွန်တော်ကပင်ဆက်လက်၍မင်းမြန်လိုက်ရာဥပိုးရင်ဟာသုံးတက်တော့ကိုအလွတ်ရနေခြေနေသူဖြစ်၍ချက်ချင်းပင်ဂုံကြီးကြောဆက်စီကိုတန်းနေတဲ့ပုံမူဒီကောင်ကြီးကတိတ်ဝဲမသွားဘူးလှဲ့ပြီးစားတော့နေတဲ့ကောင်ကြီးဖုတ်သမားတွေမကြမကြတွေ့နေတယ်လူကိုလည်းသိမ့်မကြဘူးကျွန်တော်ဒီခြေရရင်မဆာ၍လိုက်ကြရင်ပြင်ဆင်လိုက်တယ်။ထို့ကြောင့်အနီးဘဝဉ္ဇဉ်တဝိုက်ကိုအချားဆိုင်များခြေရပေါင်ပါလိုက်လံစစ်စစ်ကြည့်ရှုလိုက်ပြီးဥပိုးရင်ကိုချက်ပြီးကခြေရစင်တိုင်းခက်တုတ်တုတ်လိုက်ခဲကြရတယ်။ရှေ့သို့ကြိုရွကြိုရွဆိုင်ကြီးခြေနေကိုကြည့်ကလိုက်ခဲကြရတယ်။ဆိုင်ကြီးခြေရစင်ကဂျောဘော်အတိုင်းတန်းနေတော်တယ်။လမ်းသွားရင်းပင်ဆိုင်ကြီးဟာလမ်းပေါ်တိုင်းကျနေသောတဲသီးများတင်းဝါးကိုင်းများကိုဆွဲကန်ငင်ကစားတော်ကြောင်တွေ့ရှိရပါတယ်ထို့ကြောင့်ဆိုင်ကြီးသည်စိုးရင်ကြောင်ကြမှုမရှိစရန်စိန်နှင့်ဖြည်းဖြည်းသက်သာတွားနေကြောင်ပေါ်လွင်နေပါတယ်နှစ်ဖားလုံးကခြိတက်ခဲ့ကြသည်တွင်ဂျောသည်ခမင်းမြင့်တက်နေကြောင်ကိုတွေ့ရပါတယ်
ထိုကြောင့်ရှင်းနေဝဲရပဲရှိတောဆောင်တောင်ဆောင်လျှောက်သူကျွန်တော်ဒီရှာဖွေခဲ့ခါစံကြီးရေရောင်ကိုကြည့်ရှုလိုက်လာတယ်။တောဆောင်မှာတလုံးလုံးနဲ့မိရန်ကသွားနေတော့ကြီးမသည်တော်ဝဲကောင်းကြီးတကောင်ကိုတွေ့လိုက်ရပြီလေ။ခါတိုင်းခါမျိုးဆိုရင်ကိုလေးရင်60ခုနှစ်ပိတ်တာထဲမောက်တော့ဤကဲ့သို့ဝဲကောင်းကြီးမျိုးကိုနေရာမဆိုင်တဲ့ပြစ်ခတ်ရပြီလေမိ။ယခုမှမူကားတော်ဝဲထက်ကြီးမသောဆိုင်တော
Tujang, San Shia Jiguda, Mabiaya Liang, Yusai Jishuyen, Dojo, Momo Wodo, Shafu Jishuyen, Talanjin, Takeya Biamare, Uboya, Tranoma Katado Drane, Tamau Tanga, Chidango Long Ninui, Laipa Lagere, Kabibita Dwadi, Dangzogli Lebo, Tranoga Pumu Yuksaika, Ake Kanemire, Major Lanija Domho, Sain, Piang, Ja, Sain, Janghudo, Jingaju, Pikapudo, Dagonjin Amune, Majakana, Jinsan Udo Mosojigo, Nidi Dagonjima, Piriene, Lita Gulagong, Tabawa Gulagong Gonzoa, Nale, the Bobonai, Ma, Dagonjigo, Bamanai, Pikanine, Dagonji, Amezima, Lerbia, Dambian, Tose Semu, Lailan Dakamu, Anne Jiri Male, Timmy, Lumia, Nambi Lemi, Mangale, Sonoro Mosomia di, Drui, Dagonjima, Nemi Dodon, Night Hardenda, Shafu Le Udo, Losing Ede Miada Pinejadlu, Dagonjima Punai, Champan Yanka, Lele, Satan Nitanjadi, Dodon Mia, Pinejadi Jao, Sonoro Mosurita, Dodjane, Dodon Jao, Tabemia, Nidi Josa Tudaswa, Poyo Jongu, Aluti, Alu, Nalianijado, Tatawa Jimada Pipire, Jobin Levain Loudwin, Trujaja, Tin Wyome Osumiane, Tomboji Lilunga, Shedede Watera Piku Duyabide, Tombole Watera, Tsunotaminaga Pimakanga, Chia Canido, Sino Gujigale, Watera Yang Sinjang Shido, Chilam Dumi, Tombolo, Sino Gulo Hudwe, Kokojaja Tibu Mimbo Imadan, Aji Gibide, Atudipi, Piane Jungelin Tagomyadi, Tanadama Mosumiago, Ajang Jaita Jare, Musugu Miliani Dagomyadi, Nengemia, Malo Dangelia, Willy and Yaga, Muni de Jare, Tosinga Murin, Picaluzo Ginido Musu, Pemanido Musurupo, Nasigale, Piala Dalao, Trushidoima, Nengemiabe, Malo Dangentanido, Dagon Jimago, Trumiasi de Nai, Tengo Jimia, Tambu Jimia, Tombo Jimiada, Timini de Jabi, Aqua Gongo, Lello Kabide, Pionji, Sinji, Sanjimiai, Aniga Midoka, Abainai Melodan Jambiga, Lailan Dakaimugo, Kanjayare, Mosu Yazue, Mosu Pierre, Daddy Dargamyaga Leshinda, Daddy Kanil Jabide, Tujan Letanoha, Susu We Bayonido, Dinwabi Miane, Domuji Lilo Mutaminaga, Kekani Mide, Sachindriyaga Zanoga, Pomu Miago, Bebella Chambi Koyulega, Tadu Miao Yi Bichalaye, Li Zhang Yi, Takai Muchinigu, Ge Kalayabide, Ajauma, Zeno Yani Yadi, Zeno, Tingam Gimpinido, Tongjo Lega, Gawezune, Kainiang Azatam Wido Zhang, Zeno Luna, Twina Miago, Santi Gongjiga, Mayashi Zayan, Lidian Liao Chinigu, Yirji, Tongda Lila Jinle Pipide, Libi Lidi, Dojo Tama, Tonoru da Bongwe Yaniasido, Taikan Nijango, Libi Rin Taka Baradi, Pomo Duo, Dreamy Yajinjang, Lidin Liao Chini Mango, Tonda Yi Yala Baby, Tonoru Lunamia, Kanyum Yan and Jango, Saitayama Tonodi, Judia Pedana Pedi, Sanji, Nyagwe Jigwe, Koka Nandi, Domuji Lilong Suwiga, Lebu Nai, Dinwabin Tonyong Boni Niasigo, Sala Yui, Geka, Jishu Nainore. Tama Messine, Madame Gwedi Jong, Mam Yangu Toyui, Yudusai, Geka, Jishu Layabide. Mam Yangle Muga, Wabi Mai Shotuizwa, Bajong Yumaga, Jimmy Yangaba, Nye Yui, Mam Yang Sansai, Bajong Yangu Zanodi, Kyubu Mide. Tude Tudelado, Nyakwe Chinin Jong, Dombu Lilone, Dinwa Rogu Potunui, Mina Yangu Noso, Apie, Botwa Kebe Bidiga.
ရှိလုံငန်းစဉ်ကိုအကောင်းဆုံးခီးအရောက်ဆုံးပိုင်နိုင်ဆုံးဖြစ်အောင်မြည်သူမြေပေါ်လောက်ရမြေရေကိုကျွန်တော်ဒီလေးလေးနက်နက်စဉ်းစားရလေသည်တစ်ချက်ကလေးတစ်ခွက်ကလေးမှလျင်ဟာခဲ့လျင်စံကြီးဟာတနအီမိုင်40နှုန်းနေထားပြီးတုတ်ချေတင်ခဲ့လျင်ကျွန်တော်ဖို့ဒီနေ့ဖို့စံကြီးမိပြားကိုတွေးမြင်နိုင်မှုမျှော်လင့်ချက်မရှိနိုင်တော့ဘူးထို့ကြောင့်တောင်ကျော်ဤဘေးတစ်ဖက်တစ်ချက်မြေမျက်နှာပြ
ကျွန်တော်ကစလိုက်ရလိုက်ခဲ့လျင်စံကြီးကကျွန်တော်ကိုစကြာနာနာကြီးရှေးဦးစွာမဟုတ်ချတွေ့မိမိသူတို့ကျွန်တော်ကိုရင်ဆိုင်မိလားအချိန်မနှောင်းမီတကြိုးတဲ့စုပ်ခွာပြေးမိလားဟုသောအဖြစ်တစ်ချက်ကိုကျွန်တော်ယင်းဆုံးဖြတ်ခွင့်မရှိဘဲအခွင့်အကောင်ကိုစံကြီးကရရှိပိုင်ဆိုင်နေပြီတော်မီစံကြီးကိုလက်ဦးအောင်နဲ့အုံမီအောင်ပေးရနိုင်ရခင်ဆုံးချင်းကရလမ်းကြောင်ကိုရှာဖွေကြံစားနေတော့ကျွန်တော်
ကန်နစေတွင်လိုက်တာရှိချင်းကြောင့်မြားစွာချင်းဆိုင်ရမလို့ပဲတန်ထိုးတန်ဖြစ်နေရပစ်ချလိုက်တယ်။ရှန်အားလေးရတက်ဂရင်းစီနင်းသည့်ဖိုင်4045ကြီးစံသည့်တိုင်းငနယ်ပြောင်းအောင်မှာမိပွင့်ကထွက်ပေါ်ခဲ့ပြီးတစ်စက္ကန့်လျှင်2300လေးဆပ်မြန်နုံနှင့်လက်ပတ်ကထွက်သွားပြီးစံကြီးလက်ပြင်တဲတဲကိုထိမှန်သွားပါတော့တယ်။ပေတင်ထက်ကပောက်ကွဲတန်ကြီးများနဲ့တူအစာစားနေသောတောကြက်များ ရှင်းမြာရီလန်ကြပြန်တန်းသည့်အော်တန်းကတောက်တံများသည့်နောက်ဆက်တွေလှုပ်ရှားမှုစံများဖြစ်နေစကန့်ပိုင်းကလေးတွင်၌စတိုင်ပေါ်ထွက်လာပြန်တော့တယ်။စံကြီးသည်ရှေ့သို့ရိုင်းထုတ်ကရှစ်လက်နှစ်ချောင်းညွှတ်ကြသွားရင်ဒင်းတရိုင်နှင့်တောင်ကျော်ကလေးတိုင်းကုတ်ချစ်ခါတက်သွားပြီးလေးငါးလိုင်းရောက်ပြီးနောက်လဲတော်မလို့ဖြစ်သွားပြီးချက်ချင်းပင်ကျွန်တော်ဘက်သို့ခေါင်းကြီးရောက်လာအောင်ပြန်လှည့်လိုက်လာပ
Jono Nauta, Jizan Diderago, Mountain Vida, Raipego, Sanji, Tipainai, Zagua, Pupuji Dwindo, Danga, Tinai B, Nalan Yoga, Mongwingo, Swenyaka, Tarai Dirwin, Dain Hudo, Raipedan and Du Sanjia, the Indian in Shido, Tabika Tuyen, Tongzong Libo Nai, Libaslo, Pizza, Taba Lidore, Tadia Jizango, ပြောင်းဝတဲ့နိုင်ထိုးတဲ့ကမောင်းတင်ကကျွန်တော်ကစန်ကြီးနောက်ဆုံးချင်းလေးကိုမျက်ချင်းပြတ်တန်းစောက်ကြည့်နေမိတယ်စန်ကြီးကအတန့်ငယ်လေးရဲ့ခြေတွေလက်တွေတစက်စက်ခါနေတော့တယ်မကြာမီမျိုးလုံးကြီးကအပြူသားနဲ့ငင်းကြသွားပါတယ်ကျွန်တော်ဒီရိုက်ဖဲပြောင်းဝတဲ့စန်ကြီးလက်ကုတ်ကိုစက္ကနဲစက္ကနဲဆောက်ကထိုး၍စိတ်ချလက်ချရှိစေရန်စမ်းသပ်ကြည့်လိုက်မိတယ်အနေငယ်များမလို့တော့မှကျွန်တော်ဟာနော
ဒီကနေ့ကျွန်တော်တို့ရဲ့ရှန်ထွက်နေသောသွေးစီကြောင်များနဲ့တူစံတီကောင်းကြီးနီးတို့ချင်းခက်ခဲ့ပြီးဂရီဘာမွေးအတူစားမျိုးကဲ့သို့နူးညံ့တိမ်မွေးနေသောစံကြီးလေကုန်းနဲ့ကြောပြင်ကိုတာယာပုတ္တခါကြည့်ရှုနေမိတယ်။ဟာနေတဲ့ကောင်ကြီးမဟုတ်ဘူးဗျ။နောက်ကူးနေပြီဗျ။ကြည်စမ်းဗျ။မြင်ရလား။ဥပိုလ်ရင်ကစံကြီးဂျွန်းချောင်းချာရှိပျော့ပျော့ဖြူဖြူထက်ကြီးကိုကင်ကလှောက်ခါပြတာလိုက်ပါ
ကိုလေးကျင်းပိတ်တာ300ထက်မောက်တန်းရှိမဲ့ဆိုင်တကောင်ချင်းနှောက်ကူးကြီးကိုဝမ်းမြောက်ဝမ်းသာစွာကြည်နေမိတော်လေ။ဥပိုးရင်တယောက်ကရွာပြန်၍လူကူကြီးခေါ်ရင်ကျဆင်ဆောက်လို့ရတဲ့အင်မတန်ဖြားများနေသည်ကိုကျွန်တော်ကအမှတ်မထင်ကြီးကစိတ်ချရပြီဖြစ်သည်လျောက်မောင်းတင်ထားသောရိုက်ဖဲကိုညှင်းသားစွာပြန်၍မောင်းချလိုက်ရင်အင်မတန်တာယာလာတော့တုံးတဲ့ကြောပြင်ကိုတစ်မျိုးတစ်ခေါကြီးလမ်းကကြည်နေမ
တဲ့အတွက်မိတ်ဆွေအားလုံးကိုကျေးဇူးထူးပင်တင်ရှိပါရခင်ဗျာ။